Welcome to Infinity Quick. ဒီတစ်ခါတော့ပြထားတဲ့ဓာတ်ပုံတွေကိုကြည့်ပြီးမြို့နံပါတ်တွေကို 5 စက္ကန့်အတွင်းမှာအပြည့်အမှန်ခန့်မှန်းကြည့်ကြရအောင်။